40တိမ့်မဲ့ channel ကိုစောင့်မျှော်အားပေးနားဆင်နေကြတဲ့ချစ်ရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။ပရိသတ်တွေအတွက်ဒီတစ်ခါမှတင်ဆက်ပေးဖို့ရွေးချယ်ထားတာကတော့ဆရာလေးဦးဟန်ရွှေသားထားတဲ့ပရိမှန်ဘောကမျက်နှာဆိုတဲ့စိတ်ဝင်စားဖွယ်ပရလောကထည့်ရမှန်ဇာတ်လမ်းလေးပဲဖြစ်ပါရယ်။ဒီဇာတ်လမ်းလေးကိုတော့ကျွန်တော်ကိုယ်စောကနေတင်ဆက်ပေးသွားမှာဖြစ်ပါရယ်ခင်ဗျာ။ခံစားနာစေအားပေးကြပါဦးနော်။ကိုရီချန်တို့မိသားစုအဲ့ငါရှာကြတော့မြောက်ကလာကံတာယာအနီးမှာရှိတဲ့ရက်ကွက်တစ်ခုကလမ်းသွယ်ထဲမှာအိမ်လေးတစ်လုံးရပါတယ်အိမ်လေးကပေး20ပေး40ဆိုတော့ကိုရီချန်တို့မိသားစုအတွက်အဆင်ပြေပါတယ်အိမ်ရှိမှလည်း10ပေကျော်လောက်ရှိတယ်ညကွက်လက်တစ်ခုရှိနေတော့ကလေးတွေလွတ်လွတ်လပ်လပ်ကစားလို့ရတာကြောင့်ကိုရီချန်ရဲ့ဇနီးမရွှေစင်ကအတော်သဘောကျနေပါတယ်အိမ်ကတော့ပြင်ကတွတ်မိုးပါဆောက်လုပ်ထားတာနှစ်ပေါင်း20ကျော်လောက်ရှိပြီဆိုတော့ပြင်ချိုးကချစားနေကြပါပြီအိမ်ရှင်မျက်နှာစာကိုတော့ပံပတင်းပေါက်တွေတက်ဆင်ထားပါတယ်အိမ်လာကားကလည်းတလားမတသိန်းဆိုတော့တန်တယ်လို့ပြောရမှာပါဘလို့လဲယောက်ျားဆိုးတော့မဆိုးပါဘူးကားကိန်းနဲ့ဝေးတာတခုပဲဘေးတွဲတွေရှိတာပဲဒါဆိုလဲသုံးလားစာချုပ်ပဲထုတ်ကြတာပေါ့ကောင်းတယ်ယောက်ျားကိုရီချန်တို့မိသားစုအိမ်ပြောင်းတဲ့နေရာတားနေရအိမ်ရှိမြေကွက်လက်မှာဆော့လိုက်ကြတာဆိုတာထမင်းစားဖို့တော့တော်ခေါ်ရပါတယ်ယောက်ျားတောက်ကြမယ်မဟုတ်လားပင်ပန်းတော့တောက်မှအဆင်ပြေမယ်ပိုပြောမနေစမ်းပါနဲ့ယောက်ျားရဲ့မပင်ပန်းလဲနေတန်းတောက်နေတဲ့ဟာမေကြီးပေးလိုက်တဲ့ဝသားတွေကြုတ်ထားတယ်မဟုတ်လားပြုတ်ထားတာမှနူးတော့နူးနေပြီဝသားတို့ထုတ်လုပ်ပြီးတော့ညှိကြတာပေါ့အိုစကေကိုရီချန်တို့ဇနီးမောင်နိုင်ကအရက်ပီးယားကိုတက်ညီလက်ညီတောက်ကြပါလေည7နာရီကျော်တဲ့အခါမှာတလန်လုံးတိတ်ဆိတ်နေပါပြီတာနှစ်ယောက်ကလက်ကင်ဖုံးနဲ့ YouTube ကြည့်နေကြတော့မက်ရွှေစင်ကကလေးတွေကိုအိတ်ဖို့ပြောရင်အဖို့သွားဖို့နောက်ဖေးကိုခေါ်သွားပါလေအိတ်ဖို့အချိန်တန်းပြီးဖုံးပိတ်လိုက်တော့အချင်းလုံးကြည့်နေကြတာဒေတာတွေတော့ကုန်ပါပြီကလေးနှစ်ယောက်ကဖုန်းကိုလက်ကမချသေးပဲသူတို့သဘောကျတယ်ကာတွန်းကားတွေစက်ကြည့်နေကြလို့မရွှေစင်ကဖုန်းကိုအတင်းယူပြီးတော့ပိတ်လိုက်ရပါတယ်လာရှူသားပေါက်ရအောင်အိမ်ကခြေတန်းရှင်အိမ်မို့အိမ်သားသွားဖို့နောက်ဖေးလေကားကနေအစဲတက်လို့ရပါတယ်လေကားကရှစ်ပေလောက်မြင့်ပြီးလက်ကင်တန်းမရှိတော့တတိထားပြီးတော့အစဲတက်လို့ရပါတယ်ကလေးနေရောအပေါ်ပါသွားခြေလက်ဆေးပြီးတော့အိမ်ပေါ်ကိုပြန်ရောက်တဲ့အခါမှာကိုရီချန်ကအဲ့ရပေါ်မှာလှဲအိတ်နေပါပြီ။ချင်းတော်မထောင်မဲ့အိတ်ညာလာယောက်ျားရဲ့။စားလက်စားတောက်လက်စားတွေကိုဒီတိုင်းထားပြီးတော့အဲ့ရပေါ်ကိုလှဲအိတ်နေတဲ့ကိုရီချန်ကိုမရွှေစင်ကမကြင်မချမ်းနဲ့ပြောဆိုရင်ချင်းတော်ထောင်နေတဲ့အချိန်တာကြီးဖြစ်တဲ့6နှစ်အရွယ်မောင်ဝနာကအိမ်ရှိပနေပေါင်းမှန်ကိုကြည့်ပြီးတော့ကောင်ဝန်ကိုအတင်းဆွဲနေလို့မက်ရွှေစင်စိတ်တော်သွားပါလေ။ဘာဖြစ်လို့ကောင်ဝန်ကိုဆွဲနေရလဲ။အဟိုမမေမေလူတယောက်အမှန်ကနေချောင်းကျင်နေတယ်။ဒါကြီးမောင်ဝနာပြောလို့အင်းရှိပနေပေါင်းမှန်ကိုကြည့်လိုက်တဲ့အခါမှာယောက်ျားတယောက်ရဲ့မျက်နှာကိုမြင်လိုက်ရတာကြောင့်အဲ့နေတဲ့ကိုရီချန်းကိုအမြန်နှိုးလိုက်ပါတော့လေ။ယောက်ျားမြန်မြန်ထပါအောင်ပနေပေါင်းမှန်မှာမျက်နှာကြီးတခုလားမသိဘူး။ကိုရီချန်းကချက်ချင်းထပြီးအိမ်ရှိပနေပေါင်းမှန်တကားကိုကြည့်တော့ဘာမှမတွေ့ပါငါပြန်ထွက်ကြည့်လိုက်အောင်မယ်တခုခုဆောင်းသွားအောင်တခုကလက်နဲ့ပါချင်ပါမှာမလိုပါဘူးကွာကိုရီချန်းကအိမ်တကားအမြန်ဖွင့်ပြီးအိမ်အောက်ကိုဆင်းကြည့်ပေးမယ်လူသူအေးအောင်တော့မှမတွေ့ရပါဘိတ်ပါ යි ငါ့ကိုလက်နဲ့တံပြီးပြစ်ချလိုက်စမ်းပါအေးမရွှေစင်ကဖျားစင်ပေါ်တင်ထားတယ်လက်နဲ့တံမိကိုအမြန်ပြေးယူပြီးကိုရီချန်းကိုအိမ်ပေါ်ကနေပြစ်ချပေးလိုက်ပါတယ်။အိမ်ကခြေတန်းရှည်ဆိုပေမဲ့အိမ်အောက်ကလူတရက်မလွတ်ပါ။အိမ်အောက်ကိုတမိနဲ့ထိုးချပြရနဲ့။နောက်ဖေးကိုပတ်ပြီးတော့စစ်ဆေးပေမဲ့မထူးကြတာကြောင့်အိမ်ပေါ်ကိုပြတ်တက်သွားပါတော့တယ်။တွေ့လိုက်ယောက်ျား။တွေ့မှာတော့အခုလောက်ဆိုဝရုံသုံးကဖြစ်နေပြီပေါ့ဟာ။တနေရာမှာခိုနေအောင်မေ။ခိုးစရာနေရာမရှိဘူးလေ။အိမ်အောက်ရောနောက်ဖေးရောရှင်းနေတယ်ဟာ။အိမ်သားတွေရောကြည့်ပြီလား
Ain dah lelom macam ni bu. Tua macam ni lor. Tadi buat yang ni ayam apa? Kalau itu tidak itu, kau ini le, aku macam bosi dah solo. Bapa masih umai mah. Ngapian ni jaro, tak mizuk le kau apa? Kau jenah kau berziro. Tadi lelom bermain cara, ayam solo. Kau jen, ayam bapa jen le ayam dia kama. Macam jenaga, cina orang mizuk. Kalau itu, cina orang itu wenkan lagi baru le. Ayam jaro ni lor. Sunyane tanwe jalo, macam zaman dulu lah, bila kau jangan aro, tak kau kau ni hau ni bari. Emily, piha piha. Cenang bega, satu tahun hari setiap lama, apa gom yau tapi, jangan jalan aro gom jalan do. Macam zaman, jalan dah jahane piha taga, kau jangan aku, aten lom do baru ni. Jauh jauh, amnya tahu? Balik gua, kau jangan aku, nelayan pun bai, macam zaman aku. Macam mana nak jual sulai dia cing mabe? Cina juri caca tua bari. Cina juri caca tua lara, macam dia dek kui jengu sama nurau bai. Cina gu cuci an sabiro thau ni dek cing mabe. Nau coba ka tak kau dah jalan yalu, atang laya gu leci lai dek kama. Insya membeli mama, yau jadi yau yang mana aigu, tenten sasa mana ya bari. Nyatuan hau bai sebab itu, mungkin curi ni aidiu ha. Ini yang nuwab apa cerita sura, macam tu je, tadi thalai mili. Yau cah, kau je, thasa bau. Macam tu je, alahan jah kholai ma, kau je ni, kelir ni aw, nula jah bari. Baalai ha, macam tu je, ngah, cipta tu mian jangsung jawbi lo. Insya ngah perempuan mian boga ni, poni ni mian naik gua jalan dek kama, kau je, atik jalan cipta bari. Ha, yau cah. Lulu bau. Kau ejang ah, nelayan puta ni jahre kelinia ku, tercel leh jibiro. Mana gana ku tuhare kama. Perempuan mana mama, poni leh mian ayam nelayan duga. Kau ejang lulu syadam yang ku sayji ni amu. Perempuan naga ku, kau ejang mana tuhai roba. Mei ma, mei ne pihku pungsa, mei ne pihku cemudo pungsa lu kau mampu layak jahye, mana zitwa ya ama. Nemi baru ku pungsa ha. Hey, Yau Jia, Pipi ni memang pun saya, ngau saya jawab apa he? Di ni aman ni ya, Pipi mesti uli, Pipi dah tadi, kalau tu kaya apa boleh? Piyo ha, ni zaman, ngau lucu me, macam ni ngah, ini nampi gua pilih doa biro, tayo zaman ni tu, insya gua pilih orang lahari. Di mana sih ha? Waktu aku dah zaman, yuda cak tar cak pilih doa me, macam ni jangan doa ma. Kau ini jalan, jangan error. Hei kau, mei apa kau ni? Aku, lah cawan aku kau belum lah. Baik pun bi, uli kau jauh terlalu jauh. Lah ya lah si, ini motor dah ne kau mei. Aku bagai mama ni dulu. Jauh dah, jauh lagi apa mei? Macam ni, dua ribu sesat tahun ni baru. Mei baru ni kau lemah jauh ya ba. Macam ni ya mei baru ni kau ini jalan, tuh mama tuja ba. Kau ini jalan mei baru ni kau wah dah dah ba. Waktu bobi lo, dah lelu. Turu korai le, wata yang cahne jadu mo. Macam tu je, miba riga, kau ejangu, tu boh macam caca ba. Sozonga, macam tu je ha. Enau si bali ane, hiza ha upset eh, kau ejane pop jambi, life je doa caca ba. Macam tu je, miba ne, semua Taiwan riga, lukong je, penjara riba. Aku ngan ni le ingoro, kau ejane miba riga, si jempi thara ba. Jaya ino. Kau ejen eh, macam ejen orang niaha. Nampak bimbang ni, saya macam tahu, lakukan itu ada muka. Bawa je, kaya kaya ni, tapi kah caga jalan, dah demi rumah. Lumai tu mungkin bimbang mah. Bayar dia le mami, acian je apa, bimbang le tua le, demi pihdu macam ejen ku, bimbang pihdu lagi. Macam ejen jauh mai, macam ejen jauh, asal tu gua pihar aja. Mesti jono tu tak jauh mari. Kau ejen ah, acian pihnya solo. Sedang ayam bersih bari. Kau ejam mah, bang nama tahu yang bersih bari. Kau ejam ah taji zong mah. Kau ejam ye, bang nama ni apa? Siway lengan lekang beme. Kau ejam ah leng melu be. Sedar bego. Nibian dua ne, gue cingah biro. Dua ne thaisan itu ba. Takarale mibari ne tu, wewe biro. Ata bota bari. Macam ni ha, ajaeng ah, yang je tengwe beme.
कोई जाने पांव दे भी ना मारो अपियो सोने अनेठाई जाने लागे बारे अजले ने जेंताव चल लागे बारे क्या जा ना अवसेंजी में मैं शुरुजेंगा ऐ ना भैया ताली डागो तो आयु बिरो जमी जले कहेंगा ऐ आगो सेंदा मारे ऐ आओ ने चावन टकूलोंगो जमी ने ठोजी बिमे लुए यंग नामा में मिया बा मैं बा मैं मामा ये ना ऐसी नहीं थी कोई जंगा ऐ मोगा निश्चल ऑनलाइन देखा मा मैं शुरुजें ऐ आओ तो बारोरे ऐसे मा पामा मशीन याव जा ने जंजा लागे रो तकों में हो बु तो ये भी मैं आओ सही नहीं रहा कोई जंग ब्योरा हो जा रो मैं शुरुजें जती मोन्या था भी रो ऐ मोगो जेठा तो बारे ऐ मोगो याव देखा मा ऐसे बने माँ मांगो जिला जो कोई जंग ब्योर दलो भाभे मैं वो माँ ये नाईगा ठेठें शशा पोने वाले ककला तो ये हाँ डे फिरो को पंसे लाए में ने जू ने लाया जा मेरो को पंसे तो तू लालो में जाओ ले अच्छे ले जियो काफी अच्छे लाए लेम आप देखे हम आप बहे मैं शुरू से ब्योरो माँ कोई जंगा नया क्या नाईगो चिबिरो तब ये खोचा लाए पारे ती जिंजू कला दिए मरो बुला मचाऊ ने ती मार चुला मैं शुरुजेंगा मैं मोगा अपने नाई को ढांठांग पिया बिरो पिपिने ने सेस वाला जाने डर जाने मैं चेका तेरा यार ठुक हुए लाई दलो ऐसे जे मामा मा, कोई तो आप रोने हाँ मैं मा ने ने बारू शब्द यों नहीं आले चुला मैं शुरुजेंगे चावले अभी पास सालो यामे मती रोबा मैं कोई तो आरो ने नहीं चाव तो अभी अच्छे जो जा रहे थे सांची जा बे में ने नहीं पोम लानो राने मैं शुरू से ले चेना अम्म ने अपने ठाम बिरो ये आने को पिए हुए तो आलू कोई जाने चेना ने को अम्म ने वो लाई पारो रे मैंने मोले नो कोई जानो मिदाजु वधायाओं ने मिगे सिगो पिए भी यहाँ का चिपचिपे जाऊ तारु तेह जाओ खाया रे पहले उपचे जाले ऐसे बने माँ मैं माँ ये नहीं पोनी रे ऐ आगो शुरुजन सेंजीरो भामा मशीन मैं बो मारो ये नहीं शीने रे शुरुजन का सेंसो भी ढांढ़ हम जा लाइ दो मैं का अलुलु कोई तो नहीं हो ये ला ये जाए न्यारा है मूनी रो निन्नो ना काम प्योर है सगागो जो न्यार खक्का पे मने न्यार ते मा मुवा उमी या मुदला मा मुदला रा मती हु ने वजा गाली ये सो ठाना उठा नी रे छुए ना ना मा जाने ठुआ नी रे मी गेंगा मा यंग बूसो रो कोई जाने मैं शुए जेनो सम अब जा रो बा खलेरू को मुझे ले आमे मी ए हैं साब वो शीला मने या पीरे वदारी रो जो उठा रा निने चाली रे वाले ना छाऊने पाऊं यु दो हो गए मी मी गें पीरे वाले ना छाऊने पाऊं धागो जुबीरो कोई जानो मने सा सादा उचागा इंजन दो आजा मारे इंगो जाया उड़ो खली ने या का ऐसे में कोई ले मा सोग जाने जालो कोई जान ठाई साऊने रे छे मा मैं शुरू जेंगा वाले डुई छब जो फु नाउ फेगो वें दो आरे खा मा वो ताप जो ओगा जन मो जो जा भी वो तारु प्यान जाने आओ निला या मारे शाओ जाई लाजी बाओ बापी जा मिले वो ताऊ माँ जाने लो ना लाभी कोई जन इन बोगो अम्यां जेठा पीरो इन आओ फेगो वें दो आरे खा मा वो ताऊ माँ निला गु टुला या लो दो दा छोटा मारो रे हाँ चंचा साला मदिल कोमा भी कुआ हो में चंचु चंगा आने टुलू आरो ले ये कौन सब ये में मैं शुरुजेंगा जैन बो जाने रे वो दारे गो तम्या सीने ले जाये जैन वहाँ ने जाये माँ कोई जंगा मी बोना का छे आजी टकू गोटू लाई लो अते छा तो आजी बारे वो दाबियो ये रे गो ने ठारे छे आगा तो आजी बारे छे जाऊँ यारो मचे में पवाय आवे छे मारे मैं माँ ठीको लाजी था बाले ठीको लाजी था मासू वो दाऊ माँ दालू दो दाचो चुने तम ये सिल ले चेने रे मैं शुरुजेंगा कोई जैसी को तो आप इचिलाई देखा माँ चिपवाया जी को टुलाया बारोरे चिपवाया जी हाँ
ชีพวากะดะลอกจี้บ่มะล่ะเซนละมะลอกชีเดมะหุ่นไหนบ่วะต้าริโกบ่ตะนินท่าละหาแม้มายากูเอเจียนเปียวดะลุชีพวายะมะหุ่นไหนบูลุต้วยไลบีแมชวยเซนกะตะเมียซีเสร็จแห่นี่บ่าเรแม้มาดินี่วะต้าทัชะจี้เมบากูซูดาเลเอเจียนဒီအင်္ဂါဝတ်သားတင်တော့မရောက်တင်တယ်မှန်ပေါ်မှာမြင်ရတဲ့မျက်နှာကလည်းကလိုက်ဆိုတော့ဝတ်သားစားတာမကြိုက်ဘူးထင်လို့စမ်းကြည့်မလားလို့အယုံကြည်ကုန်မရှိတာကိုပါးစက်နဲ့ကိုစားတာကိုယ့်အိမ်ကိုတင်တာလောက်တာလို့တရေပါတော့လမ်းမဝနဲ့ပါကြီးလှိမ့်ရိုက်ပါဝက်လက်ကိုကြံမဆိုင်နဲ့ချက်မယ်ချက်တာချက်ခလေးတွေလည်းကြိုက်တယ်ဒီနေ့မှန်ပြန်တက်ရအောင်မယ်။ငါမှန်ဆိုင်သွားလိုက်အောင်မယ်။မိုးရွာရင်ရေဝင်လိုက်မယ်။ကိုရေးချက်နဲ့မရွှေစင်တို့အရက်တူတောက်ကြရင်တပလင်းကုံသွားတဲ့အခါစကားများပြီးရန်ဖြစ်ကြပါပြီ။နေရဘောင်ကိုတဝန်တိုးနေရလေအေးချက်။နေရေတန်းပို့တဲ့ကောင်နဲ့အချီဆိုင်နေရဘာသဘောလဲ။ဟဲ့ငါတို့ကဒီနေရကိုအခုမှပြောင်းလာကြတာ။အလိုက်ထိုက်တော့ပေါင်းရမှာပေါ့ရေတံပူဖို့ပတ်စံပေးလိုက်ရင်ပြီးတဲ့ဟာကိုရှာရှင်နေသေးတယ်ရေတံပူခြင်းနဲ့လိုက်သွားအေးချန်ရေတံကောင်လေးကိုနေလို့ကြပြင်းများမှတ်နေသလားဘာမတားမနေပါစကားပြောရလဲပြောတော့ဘာဖြစ်လဲလူဘမဝနဲ့ကောင်မကိုအေးချန်ကမတ်ရွှေစင်ကိုလက်သီးနဲ့ထိုးလိုက်တဲ့အခါမှာမတ်ရွှေစင်ရဲ့မေးစစ်ကိုထိုးမိသွားတယ်မရွှေစင်ကလည်းကိုအေးချမ်းကိုအရက်ဖန်ကွက်နဲ့ကောက်ထူတော့ကိုအေးချမ်းရဲ့နဖူးဆက်လည်းကွဲသွားပါလေ။ရံဖန်ရခါလောက်သာစကားပြကြပါမယ်။လက်ပါချစ်ပါတဲ့အထိရံမဖြစ်ဘူးလားကြောင့်ကလေးနှစ်ယောက်ကြောက်လန့်ပြီးမျက်လုံးအဝိုင်းသားနဲ့ငေးကြည့်နေကြပါလေ။ကလေးတွေကြောက်လန့်နေတာကိုမြင်တော့မှမရွှေစင်တို့နေရာရံပွဲရိုက်လိုက်ကြပါတော့လေ။ငါမိဘတော်မှလက်နဲ့မရွယ်ခဲ့ဘူးဘူး။တေချင်းစိုးကောင်နေကြက်ကြက်တရီထားနေနောက်တခါဆိုဓာတ်နဲ့ထိုးမယ်။မရွှေစင်ဒေါသဖြစ်နေတာရဲ့မိမိအမားအကြောင်းရမှုကိုရေးချက်မှာဘာမှကမပြောတော့ပဲအရာခွဲအိပ်ဖို့ဖြားတစ်ချက်နဲ့ခေါင်းဝင်ယူပြီးတော့အိမ်ရှိပလင်းပေါင်းသားမှာသွားအိပ်ပါတော့တယ်မရွှေစင်ကအိတ်ခမ်းထဲမှာဝင်အိပ်ခြင်းမမဲ့ပန်ကာဖွင့်ထားလဲကလေးတွေကပူလို့မအိပ်တာကြောင့်အိမ်ရှိမှာပဲအိပ်ပါတယ်ည7နာရီကျော်လောက်မှာတော့ခြေထောက်ကိုဆောင်ဆွဲလိုက်တာကြောင့်ကိုရေးချက်လက်နှိုးသွားပါတယ်မျက်လုံးဖွင့်ကြည့်လိုက်တဲ့အခါမှာစင်အောင်အပြင်ကိုရောက်နေပြီးခြေရင်းမှာရက်နေတဲ့သူကိုမြင်လိုက်ရလို့ကိုရေးချက်လက်တကြအော်ပြီးတော့မရွှေစင်စီကိုထပြေးပါတော့တယ်အောက်မလေးဗျာတရတရကိုရေးချက်အော်လိုက်တဲ့အတန်းကအတော်ကျဲလာကြမရွှေစင်နဲ့ကလေးနှစ်ယောက်လည်းလက်နှိုးသွားပါတယ်ဘာဖြစ်တာလဲတရဟိုမှာဟိုမှာကိုရေးချက်ပြောတဲ့နေရာကိုမရွှေစင်ကြည့်ပြီးမဲ့အရေးအယောင်တော့မှမမြင်ရပါဘမလည်းမတွေ့ပါအောင်ရောင်းနေတာလားဟိုမှာရက်နေမမြင်ဘူးလားအမွေးတွေနဲ့မမေ့ကိုအေးချမ်းကကြောက်လန့်ပြီးမရွှေစင်သားကိုတဖြည်းဖြည်းတိုးကပ်သွားပါလေမမေ့တရေတာငရကိုအေးချမ်းပြတဲ့နေရာကိုပဲလက်ညှိုးထိုးပြီးပြောနေရကြမရွှေစင်လည်းထိတ်လန့်လာပါတော့တယ်အခန်းထဲသွားကြည့်မယ်မရွှေစင်ကချက်ချင်းထပြီးခြေထောင်ကျိုးတွေဖြုတ်နေတဲ့အချိန်ပါပဲအင်းရှင်ပန်ပတင်းပေါက်မှာညနာကြီးတစ်ခုပေါ်လာပါလေရွှေစင်ရွှေစင်မမမမညနာကြီးပရင်မောင်မန်းကိုမရွှေစင်လှဲကြည့်လိုက်တဲ့အခါမှာမျက်လုံးပြုတ်ပြီးကြည့်နေတဲ့ညနာကြီးကိုမြင်လိုက်ရပါလေပါဇက်ကလည်းတလုံးလုံးနဲ့ဒေါသတကြီးပြောဆိုနေတဲ့ပုံဖြစ်နေပါလေမှန်ပေါ်ကညနာကြီးကိုမြင်နေရတဲ့ကလေးနှစ်ယောက်လည်းကြောက်လွန်းလို့ညနာကိုခေါင်းနဲ့ကာထားကြပါပဲမမတားကြောက်တယ်အခန်းထဲကိုမမသွားကြမယ်ကိုအေးချမ်းခေါင်းနဲ့မွေရွေအမြန်သိမ့်ပြီးလိုက်လာခဲ့မရွှေစင်ကခြေထောင်ကိုအမြန်ဖြုတ်သိမ့်ပြီးကလေးနှစ်ယောက်နဲ့အတူအိတ်ခမ်းလေးကိုဝင်သွားတဲ့အခါမှာကိုအေးချမ်းလည်းမွေရနဲ့ခေါင်းတွေကိုလုံးထွေးပြီးတော့အိတ်ခမ်းလေးကိုပြေးပါတော့တယ်အိမ်တော်ဖေးကဦးခွက်တွေပြုတ်ကြတဲ့ကြားရပြီမင်းကိုအေးချမ်းတို့သွားမကြည့်ရဲကြတော့ပါအဲ့ဒီနေ့ညကအိမ်ရှင်းတဲ့နောက်ဖေးကိုခေါတုံခေါပြန်ရှောက်နေတဲ့ခြေတံကြောင့်ကိုအေးချမ်းနဲ့မရွှေစင်တို့အိတ်မပြောနိုင်ကြပါခလေးနှစ်ယောက်ကတော့အိတ်နိုင်ကြပါလိမ့်မနေ့၄နိုင်လောက်မှာတော့ခြေတံပြောက်သွားတော့မှပဲက
Kau ini jangan ikhlas jahat baru ni. Mana lini ayat jualan mah? Ia bermain. Kali ni awak kena naik turun ane nujar aja. Bercuma sahijah bermain. Kali ni aku jangan ati bebo ni. Mana sah cuci buat tak baru ni. Kali ni awak ni tu, ini awak perlu untuk hari kamaru. Wadah uga jangan bawa jangan ya tuan ya baru. Wadah ini macam dulu dah dua badi ni. Hei masih ni wadah uga. Jangan buat jangan dia sura, jangan tersalom hubus sura, macam tu je, tu boleh bangun lagi. Kuih dalam zat ini, kalau wadah sura macam itu lupa sura, ni lain wadah cecah jam. Ini mau jangan ni, kau ini jangan ulai, menurut raja. Kali ni aku, jangan nanti beli lagi panorai. Kali ni jangan nanti beli tu, macam tu je le, ini dah tua je nane, ini aku sendawa mari. Amali, tebabi. Lega duriya cikgu ayam mah, naga teja yoga sangtong lai dulu cipi ro, aku daleng kau kui jauh jauh tua baru ni. Macam ni, lega boga jauh jauh tua lah. Kau ini jane tanya mati jauh beme, cipa ka pasi lo yang ni, inga duri ni dua lo cipi lah biro kunjau jauh baru ni. Eri ro mah be, kau ini jane nula baru ni. Macam ni aku seorang boleh kama, bebel itu ni jauh tua biro, nyabe cipa mu. Yo atuhar esura tijaya baru ni. Seyong tonya tapi ingat yang dok. Pasi lode ingat mudah meji luna lami baru ni. Tetapi la, tersisnya nani dek doye. Memang saya bene di ingu bapci lu ngara lekui. Ing laga yo seboyo nelo bah doye. Di ingat nere duri caca mani nai cabu. Huni jaga. Tapi yang nyuda odan jalan ya dire. Aduh wah, tapi itu lemia. Siapa sih jalan betina? Siapa sih bale? Tuah, zaman yang ini tetap kuat itu. Tuh cerita gua laswelu tak ora. Tapi itu wadah sami jalan. Sare itu, era jang cerita. Tapi itu dalam cerita kan kau ni. Apa sih lo leh tu? Di ini dunia panjangnya umur sah. Di ini tu dia utah ni lah. Lainnya luruhnya apa pun tentang melubu. Tu demi lah tu mana orang betul. Tapi tak kalah biro pasalnya sah jari lapu deh. Umur sah ga, ada kau nak sejolau sih bi. Umur sah sauna, tahun ni lau tu sih bi. Umur sah saun biro, tu ko pasalnya sah jari lapu biro kau malia. Wajib aga nyutami gua jauh lagi. Umur saya ingu wajah nyutami aga, tu menewe ingat ini. Pertama mida azugaro ini sebe. Durian lemian ni agaro ini ancara je payah sih dire. Tuh ni ada jaja yang cebi. Umur sah cawan aga kaya lor abe. Tuh le mani yero lo sajam objek yang piang jari. Nampak piang lor ingat le lemian je yang cebi. Ni kauje, dana thuja tak jane. Aduh lila amitelah, dia ingin bawa wadah jenuh macam apa demi? Hole ini aduh, wadah sahre ni soin, tiaw ni tiaw, cimia la anggu jodoh cerita. Huni a soin ni, cahaya tak cahre cipe. Hubur ini mampu mama, ni naik polar. Umur saga, ini bukan mampu nama Thailand ni cah. Ni makam si ni ale, betul mama tu. Songro le, ini mangu, kami bi songa. Hau la, hau dia demi. Tapi lo, pada emak mereka mibiro, ni ni dah mesti ngalu. Ado am jodane, saya emu, uteh wujud tuan cijara. Turut agap sebi wujud cijaro, cawang cawang ni bi. Amali, cuman rup jang mab cedom edo ye. Watama sabe ni cijara balakwe. Cuman rua, watama sabe nero, mana yang udo ye. Dasule tamiru tu mau ba, dah tu ka, ingalu sih, pawan jengok yang songsen bima ngaja bakui, doa biar lu makamu, tamir lecuh tu alu dah, mana nalu biar ya lah, cemaru dini be, tu bima ingu, cangja me do, mana ye lo, tu mau bakui, pasi lu deh ingat biar tu meji piang doa lo, kau ingat ga, awu saru ni perih bongar biu suteng biro, bima ingu piang bu, biar sih cangja baru ni.
Machuizendo, Kuizay, Miba ingo piang dabina. Puenzaga, Engame, now the young and her below. Elanga Piana Jao. No any lemma. Enkangabi near Tanjabari. Now tap young Lara Midazugaro. Umusane, Badaru Mulularam of Joda Bau. Akutenti, is a shinny jabadire. Machuizene, Kuizanugaro. What done at Tamis are I? Remember him of Bogam than I go da. ပြင်းပြင်းနေကြပါတော့တယ်။လေးစင်တိတိမန်ချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခေါက်မှတင်ဆက်ပေးခဲ့တာကတော့ဆရာလွေဦးဟန်ရှိသားထားတဲ့ပရိမန်မောကမျက်နှာဆိုတဲ့စိတ်ဝင်စားပွဲ၊ကြည့်ရမယ့်ပရာလောကဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခေါက်မှလည်းဒီထက်ပိုစိတ်ဝင်စားစရာကောင်းတဲ့ပရာလောကနဲ့သက်ဆိုင်တဲ့ဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးသွားအောင်ပါမို့။ကျွန်
များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပြီးတော့ဆန္ဒနဲ့ဘဝထက်တူကြနိုင်ကြပါစေခင်ဗျာ။